အားလုံးပဲမင်္ဂလာပါခင်ဗျာ။စာကောင်းပေမွန်များ channel ကနေပြန်လည်ကြိုဆိုလိုက်ပါခင်ဗျာ။ကျွန်တော်ကတော့စာဖတ်သူမင်းလွင်ဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်စာလေးကတော့ဆီယာမခတ်တာခင်ရဲ့အတိတ်ဆိုင်ခင်ဆိုတဲ့ဝတ္ထုလေးကိုတင်ဆက်မှာဖြစ်ပါတယ်ခင်ဗျာ။အတိတ်ဆိုင်ခင်အပိုင်းခွန်အပိုင်းခါဝေးအခန်းတည်နွေရာသီလိုနေ့ရက်ဒီမှာကျမတို့မျိုးကကတ္တရာလမ်းမတွေဟာအင်မတန်မှပူလောင်ပြင်းရှာလွန်းလာသည်အချို့သောနေ့ရက်တွေမှာဆိုရင်ကတ္တရာလမ်းမပေါ်ကအပေါက်တွေကိုပြန်လဲဖာထင်းနေတာမျိုးတွေလုံနေကြတော့လမ်းပြူရင်မှုဟာဟိုးယူမတောင်ချီအစင်းကနေကျမတို့ရွာရှိရာသင်းမောစိတ်ကမ်းဘက်ထိတဖြည်းဖြည်းရောက်လာပြီဆိုကတ္တရာချီညော်နှက်တွေကိုရနေတတ်သည်ကျမတို့အိမ်မောကနေလမ်းကြည့်လိုက်ရင်သင်္ဘောစိတ်လမ်းမကြီးပေါ်သွာလာနေကြသည်ကထော်လာကြီးတွေကိုအတိုင်းသားမြင်နေရကြားနေရတော့ကတ္တရာစီညွန်နဲ့နေတဲ့မိခိုးတွေတူဦးဦးပြန်တက်နေတတ်သည်ကြားကကားဆက်တန်းတွေဟာစူးစူးဝေဝေဖြစ်နေတတ်၏ကတ္တရာလမ်းမဦးဆိုတော့လေကားဘင်းချတရားနေရာမျှသာကွက်လောင်ထားသောကတ္တရာလမ်းဖြစ်ပြီးဘေးသာလမ်းမနှစ်ဖက်စလုံးဟာဖုံတလုံးလုံးထနေတော့အညိုရောင်ဖြစ်နေရမည်ကတ္တရာလမ်းမသည်ဖွေးဖွေးဖြူလျက်ရှိနေသည်အလွန်တရာပူပြင်းလာသောနှွေနေအောက်မှာသင်္ဘောစိတ်လမ်းမကြီးသည်အင်မတန်ပြင်းရည်ညင်းငွေပဲကောင်းလွန်လာနေသည်လမ်းမတစ်ဖက်မှာရှိနေသည်လယ်ဝင်းမြင်နေတဲ့ကောက်ရိုးပင်ပြုတ်တွေထဲမှာလူတွေဖန်တရာတီသွားထားသဖြင့်ကောက်ပင်တွေကျဲလဲပြီးလမ်းပေါက်နေလေပြီထိုကောက်ရိုးပင်အဝါရုံတွင်ရှိရာလယ်ဝင်းမြင်အကျယ်ကြီးတွေရဲ့အနောက်မှာတော့စိမ့်လမ်းမှုမရှိ၆တန်းအောင်ထားနေသည့်သစ်ပင်အိုတွေကိုတွေ့ရမည်သစ်ပင်အိုတွေသည်ကြီးမားတုတ်ခိုင်တော့လဲကြန့်ခိုင်မှုမရှိတော့ပင်စည်းကတစ်ခေါက်တွေကွာကြနေပြီးတစ်ကိုင်းတွေမှာတိရွက်ဆို၍တိရွက်မှာပင်မရှိတိရွက်အကိုင်းတွေမှာလဲတကိုင်းနဲ့တကိုင်းတရောင်းမြဝေးကွာနေပုံမှာတူတူရှင်တွဲနေထိုင်ကြပြီမယ်လို့ကြောခိုင်းနေကြသူများ ਨੇ ထိုကဲ့သို့ထိယုံများ ਨੇ ကြိုးကြနိုင်သည့်တိကိုင်းကြောင်ပေါ်မှာနားခိုနေသည့်ငှက်တကောင်ကြီးလေးတွယ်ပြင်းကြီးစွာအော်နေတဲ့ကိုကြားရလိမ့်မည်သို့ကလို့အော်နေရကအတော်ကလေးကြာပြီဆိုရင်ဘဲကမှမသိနိုင်သည့်နောက်ထပ်ငှက်တကောင်ရောက်လာပြီးထိုတစ်ကိုင်းမှာပဲနားလိမ့်ပြီကြီးမြနေသည့်ပြာလဲလဲမိုးကောင်းကင်ပေါ်ကတိမ်ရုပ်ဖြူဖြူတွေရွေလျားရာကိုပဲကြည့်နေသလားထိုတိမ်သားအုပ်တွေနောက်ကိုပဲလိုက်လူလာလားတိမ်တွေပေါ်မှာကြီးလေးခုပြီးနားချင်းလှတာလားမခံမှန်းနိုင်သည့်အကြည့်မျိုးတွေနဲ့ငှက်တွေဟာတိမ်တွေကိုငေးကြည့်နေကြသည်ကျမဖို့တော့နှွေနှစ်ကိုရောက်တိုင်းမပြောင်းမလဲရှိနေတတ်သည့်ဒီသီမော့စိတ်လမ်းမကြီးဘေးတစ်ဖက်ရှိဒီတောင်ကျောတွေဟာစိတ်ဝင်စားစရာအထွေထူးတော့မရှိတို့ရစီမိုင်လာဝင်ဖေဖော်ဝါရီလအထွက်ဆိုရင်ကျမတို့အိမ်ဘက်ကိုဆင်းရလမ်းတွေကလေးထိတ်သင်္ဘောစိတ်လမ်းမကြီးပဲရှိကိုကိုပင်ရိတ်အောင်ပါထိုဝါသလိုလိုနီသလိုလိုတောင်ကျောတွေကိုငေးရတာတော့ဘယ်တော့ခါမှမျက်နှာလွှဲခြင်းစရာမကောင်းသည့်မြင်ငွေးနှင့်ခံစားရမှုကိုရတတ်၏ကိုကိုပင်သည်ကြီးမားတုတ်ခိုင်လွန်ပြီးနေတံနှင့်မိုးတံကိုနှစ်ပေါင်းများစွာအတော်ကလေးခံရတော့ညာပြစီယူရင်သွားတယ်ဆိုတာမျိုးမရှိအမြဲတစေအရွက်ဝေပြီးပန်းတို့ရောင်ဝတ်ဆန်စားတွေဖြာထွက်ဝင်နေသည့်အပွင့်လေးတွေကရိုးတံမှတွဲနေပုံကိုကျမကအလွန်သဘောကျ၏အပင်အောက်မှဆိုဝဲချောက်သေးသေးလေးတွေပြန့်ကျဲနေပြီးမဲမဲရှည်ရှည်ကိုကိုစီတောင်တွေထို့ပြင်သင်္ဘောစိတ်လမ်းမပေါ်ကြွေးကြနေသည့်ထိုကိုကိုစီတောင်တွေသည်ကားကြိတ်ခံထားရသဖြင့်အတော်ကလေးနာကျင်အက်ကွဲနေကြပြီးမဲမဲအစီတွေလမ်းမပေါ်ဟိုဒီကြရောက်နေကြပြန်သည်တို့ကလူအရွက်တွေအပွင့်တွေကြွေတွေနဲ့အသီးတွေပြန့်ကျဲနေသည့်ကတ္တရာလမ်းမပေါ်မှာဖုံလူလူဖြစ်နေလျက်ကရွေဦးလေသည်ဘဲကနေအစာပြူတိုက်ခတ်လာမှမသိတဝီဝီအတန်ကြလို့ကြီးလိုက်ယုံနေရှိသည်လမ်းမပေါ်အပြေးရှက်တိုက်လိုက်ပြီးဆိုကိုကိုသည်အရွက်အပွင့်တွေမှာလမ်းမပေါ်ဒီစကိုကနေသလားထင်ရလောက်အောင်တက်ဖြက်ဖြက်လူလူကျမကတို့ကလူမြင်ကွင်းမျိုးနဲ့ကျမရဲ့ဦးခေါင်းကဆန်းစားတွေခြေဖုံဖုံတွေပေါ်လေအဝှေ့နဲ့မထီတတိကြည်စဲတက်ပုံမျိုးကိုပဲသဘောကျတတ်၏ကျမတို့အိမ်ဘက်ကိုအကွေမြင်းနီလမ်းချင်းကလေးနဲ့သင်္ဘောစိတ်လမ်းမဆုံရထိတ်မှာရက်မီတိုင်းကျမကလဲခွင်းမြင်းကျင်တွေနဲ့တောင်တွေကိုအမြဲတစေငေးကြည့်တတ်သည်တောင်တွေဟာအကြီးကြီးတွေတော့မဟုတ်အလွန်တရာမြင်မာသည်ဟုလဲမဆိုသာကလေးအရွယ်တွေတာတာကလေးပြည့်တက်နိုင်သည့်အမြင့်အနေထားမှာရှိနေပြီရွာတွေနဲ့နေလုံးသဖြင့်ကျမတို့ကလေးတစ်တိုင်းအစဉ်သဖြင့်တောင်ကျောတွေစီမှာသွာလာလဲပရင်ကုံဆုံးခဲ့သည့်နေရက်တွေလည်းရှိခဲ့သည်
มูกงลงสาวเบกูเชลันสาบิสูทูจังจอดไว้เนี่ยเลี้ยงวิมีนี่มาเกาไหลโมนี่เนี่ยสบายบงนี่กูมีอาบีจังเชียงอ่ะเลี้ยงวิมีกูเดชะเชลันบีมาชีดีเนี่ยเล่นจันทร์อะไรมีกูเลยมาสบายอยู่อดอกลิมมีมีบงทายทูสบายบงทายมาเป็นเล่นตีตีลิตรลงเนี่ยโซเซิงบังเกอร์กลิตรงเกล้าทูทามีปีรอยี่กูเย่เนี่ยองดีพูดฟุ้ยเนี่ยกางยี่มังกูเป็นแกมีอะไรเนี่ยเดินหาเบบีตัวกลุ่มโซจะมาดูเคลียร์ด้วยใจ เก้าใจทุเรียนยาวีตอนนี้วิ่งยันท่าดีมีมือเอเยดีสาวเวงเรก้าเซนเนบีแม้ในสาวสาววิลลี่วิลเลนใช่ไหมจาระดีเนมมองดูเรื่องมาเก้าใจทุ่มีเลียบายเงินโชก้าเก้าใจมองอุจิโกท่านนาวิโซจะมาดูคลิปได้มาหน้ากาลายยาวีแต่แกก็เก้าใจมองสุรามิโก้อเมริกาสีสันยินดีขานสารุยานิจ่าอาซาอาซาเพลิงก้าบ้าจังไม่มันดีเก้าใจทุเรียนก้าเก้าใจมองก้ามา ปูวีสาวเกาหลีเดี๋ยวลูกอาทิตย์ที่ผ่านจะมาลูกก้าอุ้งเมย์หูเขาจะดีอุ้งเมย์รู้เกาหลีทูวีโซปัญชินิก้าตะลิงกูไม่อยากดีจะมาลูกก้าโจยเอาหนีได้ดียันพันยังคำยาสุลีเลบันชินิกูเป็นนี่เกาหลีทูมเลสุรากูบ้าเอลินเดนรู้ชิงกายาดียันพันยังคำยาสุลีเลบันชินิกูเป็นนี่เกาหลีทูมเลสุรากูบ้าเอลินเดนรู้ชิงกายาดียันพันยังคำยาสุลีเลบันชินิกูเป็นนี่เกาหลีทูมเลสุรากูบ้าเอลินเดนรู้ชิงกายาดียันพันยังคำยาสุลีเลบันชินิกูเป็นนี่เกาหลี
Kalau ni gua cedah liro, abu galu yari tu gua be, kaca yari sudulu. Cemaru tu dia, tak kuku su, ungme suvi naufia kamera. Cemane atui ka, nauda atain pau ni jadu bibi, sauli kasa bibi, ame menan soso beri cabi, cene ka, yajui ni gua macam na atain si bisu, kau jangan tu boh ni bihu, alolo dini bi, tangme ni gua saatin cisami. Tangme ni sura galе. Sao maa maa dogli twa la bu asem jiram ho la. Muya di mu maung jya bu haa taungne siya be maro ima daan thailan diya gao naam yu. Diro, jamaru da dwi haa taungbe go so liyen saungne nui maa da twa da jya yi. Doglu taungbe di maa chi saan jya re ka. Jamaane atwi ka ungmeiro da lene thadi lere gu twa jen liyen twa. Dhamam ho ungmeiro anina lere si ka zidi vene si gu twa ra le si di. Firu kali, kau ni ni jadi dua masa ni hu ada ni macam tu le. Miba sekarang alon nampak di dalam ini bibi, cemaru kalo kau jangan tu bisu, siapa yang mau ajar nak tanya bi, kau ni tu sah, jadi terlalu susu lo, mabih emak gua sah jam ni. Ung mekalo cemaru jibi, ni nu sah jam huda, jom ya sumya lagu adi mabiu, lesho bomyo ni biarai. Ung meka, mengo ni edu mu, sekarang su abu lo mabiu. Mabiyo suma, belau di mabiyo dale soliye. Ungu meru ima mida tu donyang si dale. Ungu meru ima dane, tu tu mida dangu be ini jenika caya ramu. Tak hari ama mima su, ungu meru dangu caya jenulu. Ungu meru si asigo, tak hari ya doa bisa kah biyo ayi. Tuk lu biyo lienau, ungu meru ka domyan jema domyan di. Cemaru ini gani, ungu meru najang doa bisu, ima gani. Ungu meru hu ajang si ajang saka, cemaga lai lai kodai. Tunggu kau dale, ungu mereka nenek lima lembut. Tunggu nak kau ma, jilam ji, tenha di le masuda di mianabi. Ada zaman si, terane, ada ungu kami si dia dane, kanggo daling ebi, caya tu semu si dene ya. Hehu, takkan semua takkan ne tau mian lesi. Ungu mereka tuai malas kahab joram jumbo, takkan le ungu mereka memaga, kongu mereka teman sah mehu kolena, emlo emlo. Ensi mata ini ni dah, lama aku ngebi tan ini dah. Tak hal itu ungu memang memaga, semasa itu sama kau beri dari leh si di. Tuk lusu ungu memah, thamen sahaja jalan tuabi, tak kurang mana sahwi, tak kurang nyata sahwi, fitah yara leh mana ro. Ungu memu, lolo kau kau fitah yara ro, tu nuari berpi. Ungu memu ini mana nuari tunggang si di, cuma ka nuari tuh bumi mubi, nuari ni masih lada le. Ajar sahun tulis sana ma, ungu me inga nari le bayi. Cuma abis tau kan di kau kan ajar gua pan sana di, ungu me inga nari ga, cuma tu ema dah me jauh siapa kau nadi. Tak hari ema so, cuma ga juara gua tu, ungu me ga nua jamu la, nari ni mian sen saya abis so, cuma ma, siang ni ane amasi. Niza ya inja di jane tu, abis mula ya ramu le si di. Tu niza ya insur ramu galе, achen si tu muni dadi, luyo I kau ni bu ya impi ni do. Kau ni bu muni dala,
အချိန်နေကောင်းရလားစမ်းစစ်ရတာလဲအလုပ်ဘူးတခုဦးငမဲကနွားတွေကိုတင်းမော့စိတ်လမ်းမနဲ့တောင်ကျောတွေဘက်မှာပဲကြက်စားစေးတာမျိုးနဲ့ထိုမှာပဲဒီမှာပဲနွားလှန်လေရှိကျမတို့အင်ကတဲ့တဲ့ထွက်သွားပြီးတင်းမော့စိတ်လမ်းမကိုဖျက်တောင်တွေရှိရဘက်ကိုဆင်းလိုက်ပြီးဆိုလယ်ကွင်းမြေနဲ့တောင်ကျောအစတီမှာနားတွေကြက်စားနေတာကိုတွေ့မြင်နိုင်သည်ထိုတောင်တွေရဲ့အနောက်ဘက်ဂိုင်းအနေငယ်များမှာတော့တောက်တန်တစ်ခုရှိသည်တောက်တန်ဆိုပေမဲ့ကြောက်စရာခြောက်ခြားစရာကောင်းတာမျိုးမဟုတ်တင်းမော့စိတ်လမ်းမဘက်ကမျှော်ကြည့်လိုက်ရင်အတိုင်းသာတွေ့မြင်နိုင်ပြီအုတ်ကူဘယ်နှလုံးနဲ့ဘယ်အုတ်ကူကိုဘယ်လိုအယောင်သုံးထားတယ်ဆိုတာမျိုးထိသိနိုင်မြင်နိုင်သည်သုတ်တန်ငယ်တစ်ခုသာဖြစ်သည်ထို့တိုင်ထိုသုတ်တန်ရှိရာဘက်ကတော့လူသူအယောက်ပေါင်နေပြီးနွားနှင့်စိတ်တချို့ကျဆားနေတာပဲတွေ့ရတတ်သည်ဦးငမဲကနွားများကိုမင်းရဲ့အစောမှထွက်ကြောင်းလေးရှိပြီးမျက်တွေပေါက်ရရနေရာမှာအချိန်အတော်ကလေးကြာအောင်လှန်ခဲ့သည်နေထွက်လို့၁၇နာရီလောက်ဆိုနွားတွေကိုပြန်သွင်းသည်ထို့နောက်ညနေ၄နာရီကျော်၅နာရီလောက်မှပြန်ပြီးထွက်လှန်တတ်သည်ညနေဆောင်လို့နေလုံးအနောက်ဘက်ကိုအတော်ကလေးတိုးဝင်ပြီးဆိုမှနွားတွေကိုအေးအေးလူလူပြန်သွင်း၏တဲ့ရတော့ဦးငမဲသည်နွားတွေကိုမင်းနဲ့ဆော့ဆော့ထွက်လှန်ပြီးနေ့လယ်မှာအိမ်ကိုပြန်သွင်းလာ၏ထို့နောက်ထုံးစံတိုင်းညနေမှာပြန်ကြောင်းပြီးတကြက်နေရာမှာပဲလှန်ထားခဲ့လိုက်သည်စောင်းညနေဆိုတော့အချိန်ဆောသည့်တိုင်းကအနောက်ကိုအတော်ကလေးတိုးဝင်ကျင်နေပြီမင်းနဲ့အနေငယ်ဆိုရင်ပဲနေလုံးကကွဲတော့မည်ထိုနေ့ကအထူးဆန်းဖြစ်ခဲ့ရသည်မှာဦးငမဲသည်မှောင်ရင်နေတော့မှရွာထဲကိုအပြေးလှမ်းဝင်လာတာပဲဖြစ်သည်ကျမတို့အင်ရှိကနေဦးငမဲရေးကြီးတော့ရပြီးတော့အဖေကဟေးငမဲဘာဖြစ်တာလဲဟုမေးလိုက်တော့လေဦးငမဲကမဖြေပဲသူ့အိမ်ကိုတန်းတန်းမတ်မတ်ပြေးပြီးတော့ကျမတို့တွေဟာဦးငမဲဘာများဖြစ်လာတာပါလဲဆိုပြီးစကားတော့မှမပြောကြပဲရွာထဲရှိဦးငမဲအိမ်ဘက်ကနေဘာသံများကြားရလိမ့်မလဲဟုတိတ်တဆိတ်စောင့်စားနေခဲ့ကြသည်အခန်းနှစ်မဇီးခွက်သည်နေရင်လာသည်နှင့်အမျှတင်းမော့စိတ်လမ်းမဘုတ်ကိုထွက်ဖို့တအားစုနေတတ်ပြီလက်ထဲမှာလည်းအမျိုးမည်မသိနိုင်သည့်ပစ္စည်းတွေကိုကင်ထားလေးရှိသည်တခါတရံမဇီးခွက်အိမ်ပြန်မလာလို့ဆိုပြီးမဇီးခွက်သမီးချောချောကလိုက်ချာရ၏ထို့တိုင်မဇီးခွက်ကဘယ်သူခေါ်ခေါ်အသာတကြီးပြန်လိုက်လာခဲ့တယ်ဆိုတာမျိုးမရှိခုဆိုမဇီးခွက်ဟာတင်းမော့စိတ်လမ်းမဘက်ကနေမျိုးရဲလမ်းမတွေထိခြေဆန်းတက်လာပြီးလက်ဖက်ဆိုင်တွေထဲမှာဝင်ထိုင်နေတာမျိုးလူအများစွစွဝေးဝေးစကားပြောနေတာတွေ့လျင်ခင်လှပြောက်လို့လားဟုမစီမဆိုင်တွေဝင်ပြောရုံမကငါလင်တာထုံးလဲလေထွက်သွားတာခုထိမလာသေးဘူးရှာပေးဆိုပြီးပူစာတက်လာသည်သို့အချိန်မျိုးမှာဆိုမစီဘွက်ကိုတီးတဲ့သူတွေကတော့ရွာမှာရှိတဲ့မစီဘွက်မျိုးတွေစီလှမ်းအကြောင်းကြားရ၏မစီဘွက်ဟာဘဝကူးပြီးသွားတဲ့လူတွေရဲ့အမိကိုလမ်းတစ်လျှောက်ရွတ်ဆုံနေကရွာလန်းတွေကိုတယောက်တည်းလျှောက်သွားနေရင်တယောက်ယောက်နဲ့တွေ့ပြီဆိုဟဲ့မောင်မောင်မျိုးဘယ်သွားလဲဆိုပြီးလွန်ခဲ့သည့်နှစ်20လောက်ကတေဆုံးသွားသူကိုသူ့မို့သတိတရားမေးတတ်၏ကျမဆိုလျင်မသိခွက်မေးသည့်မောင်မောင်ပြိုးဆိုတာဘသူလဲတကယ်မသိသိတယ်လို့လုံးနေဘဲကမောင်မောင်ပြိုးလဲမသိခွက်ဟုဆက်မေးလျင်ကျမတို့မမွေးခင်ကလေးကဖြစ်ပျက်တွေကိုမကြားချင်မှအဆုံးတတိကြီးအောက်မေ့ပြတော်မည်ပြောနေရင်ထိုမောင်မောင်ပြိုးဆိုသည်နှင့်သူ၏ငယ်ဘဝအတန်ရောစဉ်တွေမှာပါလာတတ်ပြီကိုညီဘူးကိုမတွေ့မချင်းလှဲ့မပြန်တတ်တာတွေကလည်းပြဿနာတစ်ခုဘဲကရလာမှမသိသည်ငွေရောင်လက်ကောက်တွေတလှေကြီးဝေပြီးကျောင်းစိန်ဝတ်စုံနဲ့တင်းမော့စိတ်လမ်းမတွေပေါ်ခြေဗလာနဲ့လာသာသာအောက်လျှောက်သွားနေသလိုမစည်းခွက်ကိုမြင်လျင်ကျမတို့ရွာကမှလူတိုင်းဒီပါသိကြ၏သူကလိုပဲအရက်တကရွာတကကိုစုံစမ်းသွားလာသည့်မစည်းခွက်သည်လည်းတရင်ဆောင်သိလာလေရှိသည်တခါတရံလမ်းမမထိုင်ပြီးတွေ့ကြရလူနဲ့စကားထိုင်ပြောနေတတ်သည့်မဇီးခွက်မျက်နှာမှာမေးခွန်းများစွာရှိနေ၏ထိုတွေ့ကြရလူများကိုလည်းသူ့သမီးကလေးချော့ချော့ကြောင်ပြောလို့မဆုံးနိုင်ဖြစ်သည့်အခါလဲရှိသည်ဒီတော့သတင်းဦးကိုယူလာလေးရှိသည့်မဇီးခွက်သည်တခုသောညနေခင်းမှာကျမတို့ရွာအတွက်သတင်းတစ်ခုကိုတင်းမော့စိတ်လမ်းမတစ်လျှောက်ကနေယူလာခဲ့၏ဆောင်းဦးပေါ့မို့စိတ်စိတ်အေးစားပြုနေပြီဖြစ်သည့်ရွာဝင်လမ်းမတစ်လျှောက်ကဓနီးရွက်တွေတလှုပ်လှုပ်ဖြစ်နေကြသည်ထိုနေ့ကကျမသည်ရေကိုခတ်ဆော့ဆော့လေးညနေမဆောင်ခင်မှာပဲချိုးထားခဲ့ပြီထုံးတဲ့အတိုင်းလယ်ဝင်းမြေမှာကိုဘောကရင်မြေတာပုဆန်ကိုကြားရသည့်အခါကစားဖို့တာဆူနေခဲ့ခြင်းလည်းဖြစ်သည်ကောက်ရိတ်ထားပြီးဖြစ်သည့်ကောက်ပြင်ပြက်ရာတွေကျမတို့ခြေထောက်မှာပွာတရောင်းထားနေတော့လေစောင်းလေးစောသာကျမတို့ရွာကြီးညနေခင်မှာအေးလူလူထိုင်ကြည့်နေဖို့ရဘလို့မှမစွမ်းနိုင်ရံပန်ရံကဂျိုတကားကနဲ့ထွားထွားနာကြိုင်းဒီကြီးလေးကောင်နဲ့နမနပောက်ကလေးများကိုအစင်လိုက်အိမ်ပြန်ခေါ်လာတတ်သည့်
ဦးငမဲနေတို့ရင်ကျမတို့ခလေးတစ်တိုင်မှာလက်ဝင်းမြင်ထဲမှာပဲကစားလက်စားကိုရက်ကအသာကလေးထိုင်ချလိုက်ရသည့်အခါလဲရှိ။အမေပြောနေကြသည်။အမေရဲ့နှွားရီနင်တို့မျက်စိနှောင့်နေပြီဆိုသည့်တကားကိုဦးငမဲကြီးနှွားရီနဲ့မျက်လုံးချင်းဆုံရတိုင်းကျမမှာဦးရီပြုတ်ကြသွားပြီဟုထင်ရလားအောင်ဖြစ်လျက်ကကြားရအောင်တမ်းမြဲ။ကျမတို့မှာကိုကြီးဘုကိုကြောက်ရသည်ဆိုတော့ညာဦးငမဲနဲ့ထီးကြီးနေတဲ့ရှင်လျင်
nih bi. Tu bah dah tu. Yang lain makan ni, orang mereka jual thali ye. Ee lulu shaulan ni di nua kuda ni. Orang mereka di sesang ni orang ojal ni me. Ei mama thani. Ngai ni mian wen lah ram lahu. Masih masih tu yang dah di. Ei ni ni awu thali si di ni mian tu. Orang mereka nua tuan je. Nua tu je. Tukar dia ada mata tapi cawang di malay doka jilai. Aneh ni mangsa abu ni dole. Betul bawa mana dah gua di cima be. Masih gua di. Demo saya lama kani, dua hari aku, aku hilang lagi dah. Turu asinlu, bayi ini yang cilan ini hilang lagi. Karena itu, barang yang mama masih bawa, yang ciri fakuh thone thone lobi, lenda fakuh nau macam apa? Kau kan aku nau tu, aneh yang ini, cakap dia masih gua di, thone ni jadi zaman ro, turu dua dengan ini alung piawi, lewat fakuh boleh, dua hari aku pilih jenis hilang lagi. Cuma ruh agak zani aku jeli. Masih gua kuhanamnya aji lagi, tu dah. Masih gua ini dengan yang gua, aduh dale dari matami bawa. Nuarui piannya muda, gawing gua terdua di ungguan gua mema, cuma ka. Ungguan yang nuarui dua ini bihasa bi, cawang dia gua jualan ya, aduh ini ke sah bori gua dari belai do. Masih gua ka yudie, cilan ini gua jalai, tu na. Ungguan gua kau bi, sedang tu kuh biar ni ratu ya di. Tukul surole, masih gua habagri se cini mandi bungan ye. Tiada orang mesti masih gua dika. Jangan tuh di laya dulu bungam yunhe. Yang nama ya emas dan piye yang awi. Jauh ini gua biar tuara mianai ayi. Cuma tu le, orang mesti nuar ini. Tiada yang saya mesti yakin orang gua piang jam eh hu. Tahu tu lagi jawi. Orang china tu piang wen lagi jadi. Tuh muka yang lima be orang mesti. Ye jitu piang ni. Jauh itu piang piye wen lali. Orang mesti mah. Nama ni laya orang gua leka daga meme suro. Aduh, kalau mangsa abu ni dia cie, berhati ini malay ane yang, najang tuan liye, wenye ja, bolong wang bi ane ni suro, so yang doa karu ni, cili mu mesti di, ya na meme ni, yuare biu nadi ungu ku mienya di ma, pa meme di di, meme ye jitu ku, temu asa lema bekani yuare ku, biela di suro, lusha bongjang na, te yuarong a ungu meme di jaya i, he, ungu me bahpi lema di, ungu me te ku pi bihu. Desa bawa dua mila di zaman ga, apa itu soya ni ji meh dulu lalu lambi orang, apa ini muka senyapi, china ga ni, luar itu biru tadi apa pun yang mabiak kemana be, zaman ga ini muka ni biru senyapi, apa ini aku lagi, ni aga dog lim mau ni lo, ungu meru ini ma, suh ni jadu ni le, baru ni si dale desa madu, kena ni lo, na yu ni cung cung shooting ni di ungu meru, bang ungu meru jadu madu ya di, ungu meru di, alon dia si doga yang ni bung ya bi. Belu lalu ya bapak mle suri duka ku terasa biar bi nguni rodi. Cuma ka, mak mui mera ma, ungu mera thay nguni rasulo, tercium cium ni adan jalu ka. Oh, ungu mera cianau nama weh hudi yadi. Luji tu mari yau ingu dani hamang ku, bahwa ma bermau dong mimu rasulo. Ungu mera isen lalu ni, belau mera tiga itu alim le tuji yadi di. Ungu mera ku cuma ka, amir si, nuah kisari ne bercium ni da tuji bui. Tu nuari gue, tu betho, tu betuin, tu betin jauh nama. Nuara kau ambil di iya ma, ungu me sen lalu lalu me cibio ni lemi. Apelu luji di garo, masih gue gue biar na iya me gue mini jadi. Masih gue ka ayuda sura, tu dua me kat me, apelu di gue biar ni lagi ma, emen dan sebun sahdi akang di. Yosin dekak gue, adesha cishu gaya di ne adesha ini lah di. Cuman ya tuh esudih ma le, taku khusu. Sebenarnya zaman nenek lima masih suram yang mempelajari awal. Amalan yang mati guni di ungu mereka, desa leh memilih ya bapa leh jila. Sejak aku abadi abu biani di masih gua ini, jualai melai, nak kan lalu kau dugu melodan lagi ni mili. Ungu me tu nuari gua dah murah cina lagu cuma ka dua bu mienu niro. Nua biar dah hatat mien biar dulu kan saya mabe hukujin sabi adogli semakau pelajari. Ungu me di tu nuari gua nyariin cinta siami. Tak kaya begini tapi,
อภิรุมาวันใดจะได้ยาดีอยากตัวดีน้ากูทุ่งหญ้ามาเป็นชาวเมืองตาตะเพียงเมื่อยืดเดินเดินซีเองงูจีจะมาเพียงในดีองค์เมื่อกูจีบีสกัดตามาเบียวละองค์เมื่อหาองูรอดอกลิ้นตาหน้าเวหูด้วยเนื้อมีดีตัวกลัวแต่ยาลงโอโลช่อมยาดีโลช่อมยาในองค์เมื่อดีกลิ้นจีดียาลูใช้จีเดงเงงูจีเกบีน้าเดินเนี่ยแม่เนี่ยซ้อมมาน้าเบียวชาวบุตรตัวละกูเบื้องมาไม่ดีเลยจ้าองค์เมื่อไม่ใช่ลูกเดียวลงนี้ว่าเสียบุลูไล่ชาจารุเลยอภิ องค์แม่ไม่ใช่ลูกเดียวลงนี้ว่าเสียบุลูไล่ชาจารุเลยอภิรุมาไม่ดีเลยจ้าองค์แม่ไม่ใช่ลูกเดียวลงนี้ว่าเสียบุลูไล่ชาจารุเลยอภิรุมาไม่ดีเลยจ้าองค์แม่ไม่ใช่ลูกเดียวลงนี้ว่าเสียบุลูไล่ชาจารุเลยอภิรุมาไม่ดีเลยจ้าองค์แม่ไม่ใช่ลูกเดียวลงนี้ว่าเสียบุลูไล่ชาจารุเลยอภิรุมาไม่ดีเลยจ้าองค์แม่ไม่ใช่ลูกเดียวลงนี้ว่าเสียบุลูไล่ชาจารุเลยอภิรุมาไม่ดีเลยจ้าองค์แม่ไม่ใช่ลูกเดียวลงนี้ว่าเสีย
ตัวนี้ดีนวลันทารีสิ่งอุ้งเมย์ต้องเอาเนื้อกระดองกูแต่ตรงเดียวก็สวยอยู่ด้วยตัวนั้นต้องเชื่อมาแต่บีเคดีหูดีอะไรรู้ยังลงเทียดแล้วพิจารณาอีมาซีก็มาอุ้งเมย์นวลสวยอยู่ขนาดกูมีอะไรบ้ามาลงนั่นเดี๋ยวไม่ใช่หรอไม่ได้เดี๋ยวนี้อยู่ในยังกับเอ๊ะท่านแม่อยู่ยังสังเกตุดีหูสวยนวลกูแต่บีเคบีเอเยกูเนี่ยจะคว้าสิ่งที่มีอะไรอารมณ์อยู่ด้วยกันดีแต่ตรงมือเราเทียดดีอ่ะดวงกลิ่นตาจะโชคดี เงียบไปบ่มาปงท้าเกลี่ยรอตัวเล่นๆกลิ่นตาดีกูน้ำย้อมไปบ่มาปงท้าเกลี่ยรอเจน่าอยู่ยาถุยไปอยู่สองลาดีองค์แม่ปงดังกูมีอะไรรอดอกลีใส่ไม่ใช่มาดับพิจารยาแบบนี้อาตาขยันดีสุดีนัวกาเลยองค์แม่นัวดีเด็กอาจีโซทุนัวลาบิโซโจจีดีกูมีอะไรเนี่ยจะมามาขลังลังกาเชียงนี้อ่ะเจ้าเขยายีทุนีกาเตยาลงนี่บ่องค์แม่อินโดยาวลาจับีเดรีเมจ้าใส่ไม่กังพิจารยาดีอาทุนีจะมามาเลย แต่นี่คือกูเอกาเบจ้าอย่าได้ดีองค์แม่ยี่เจนดูด้านนี้มั้ยเลิกเวรเด็กสานี่มันมีเงินเลิกก็เจ้าเลี้ยงแก่ดีนาทีเดียวก็ถ้าเขาไม่ชีดเอาไปดูตียาเด็กค่ะองค์แม่นวลีกูตีช้าสิงอาตัวมันจีวงแก่ดีกูตรียาอีองค์แม่ดีตัวนาทีจีบยาวีเกลก้าแต่เวลาหน้าจอมมาถอยยังสิ่งที่นวลีกูรอองค์แม่ไม่มากก็จังถอยยาอีตัวกูหน้าจอมดีข้ามาเลยแต่ข้าเดี๋ยวพิมพ์หน้าเลยตัวดีลูโลหน้ากู ตัวจีหลังเบียเขารำอยู่มือเราด้วยนายเวทนายมีอ่ะแล้วกันเบียสองสายนี่อ่ะบีวันนี้มาเป็นหลังทายาเราดีองค์แม่รู้เองมาน้าพี่เอาเรื่องสุดรอแต่ว่าลุงชินว่าชีเดอเองนี่ย่อน้ามชีดอเลยจะกลีบเบกลีชิ่งยานี่ก็ยูสายใจยาเราอีจะมามาเลยผิวลงมาเนี่ยตัวมีนิทานยาเวสิงโกแต่ยังมางาจริงแล้วอาจารย์ไม่ใช่จังชาตัวจีนี่อ่ะบีอาทุนเนี่ยดูเลยเนาะงาผิวลงมาตัวจีเอาไม่สบีเอ็มมา อาเฟ่ไม่รู้สิเนี่ยว่าเลยไทยเนี่ยเอาซะชาวเดลลาเลยดีอาคันโตองค์แม่หนูอาเกย์จะพิบิกเลยก็จะมามาพิลโลมาโกนี่ลินยาจะสังจียาดีเอลูกูโบลาเบียนดียามพายังก็สู้เอาโกอบอดัวบุเซย์พิลโลมาในไทยยังลิโกดามิตเลนิโทจียาดีมาโมยามมาอุนเตดิเซซิสูรอจะมารู้เอ็งน้าเป้มาสีเดตันนี่กินนี่เนี่ยแม่จีบินี เลยดูโลยยี่มิโซลูโลเจ้าหนี้แบบนี้ที่จ่าเร่มาถุยเนี่ยอยากจะโกเคนละสมุทรสงนี่ดีก็มาดูไปสิเทลูโลยาวลาลีเวสินากันนี่แล้วมีนี่ยาดีจีบีดันยี่สิบจียาวตัวบีจะได้หนุ่ยจะพยายามทำเนี่ยตัวกุลโซไอ้หมอกูอภิเษกลายยาบีน่าจะเข้ามาอบอดว่าจริงไหมมาลีกูที่ชาวบ้านนู้ยามีหูจะมามาดูยาอีไอ้หมอยาวดอไอ้ดอเลย โกเคนล่านายกูอาทุนเนี่ยดูไล่บูทาราสุรอยันลงทุนไล่ได้พอว่าลาได้เชียงวันเสนโกเคนล่าบอกยังหาเช่าเพียรูมียาโกเคนล่าพี่เนี่ยองค์แม่หนูอาบยามูมาซีกวยอายุยืนลามูลีกูจะมามาอู้เวมิงกูเบียบยาจินีลาบีมาทุนยูโรเองก็การาวกิมิชิโร่เดพีโกบอกายมาทุนยูโรอินตัวยาดีเยจิมาเลอามีรันเดเบชาบูลาดาพี่เขยาดีอู้เวมิงลีทวันนี้จึงการาดชาโกบอกายเดมอสัยมาเฉยแมงกงทามีเฉยแมงมูลาลีชิโดเลเดมอมูเอ็นดีนิมยามาสู อาเชียงแมงกงทามีอาเชียงแมงมูลาลีชิโดเลเดมอมูเอ็นดีนิมยามาสู้มาทุนยูเองก็อามีรันเล่าเนี่ยจินได้ไหมมาทุนยูเองก็เป็นอาบิสูมูเล่มมูบาเวมีเอ็มมีเอ็มจอร์ลี่เดจีบากวยนี่อารอเล่ลีโรดานเนี่ยสุดีอาเดนโอจายาลีมีโบจังเนี่ยมาทำเป็นสานเอ็มพีพีเอ็นดูเนี่ยยังนี่ยามูพีพีจะมามาอาบิทวดจียาอีจะมาอาบิพูนิจ้าไม่เอาแต่เชียงสุฮันเนี่ยก็มีเอ็มมีเอ็มสุดีเด็กลงทั้งลงหา
บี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 บ
没有那么批评的嘞，古婆干嘛嘞？古婆干啥叫那把手的喽？每夜的龙手臂上，才穿穿不拉奶奶的，脑袋每夜的龙对，古婆干，白老娘阿有来样嘞？怎么对起的？怎么都恩熙，两两就是阿古过来比手，都恩叫了吗？古婆干都恩熙，古婆干嘛？大牙手的，飘飘飞飞的名利的要死逼，没嘛也要看嘛眼的阿中的台的，古婆干。没嘛，那么个多大皮皮，那么那来份木得没事啦。古伯家罗因娘家嘎达嘎说，古伯家嘛多个哩，谁么钱米皮开亚的所以。古伯家嘛，古肯拉呢来江都得开都得收了，有的古肯拉么西罗的那边买腿牛个，啥那皮嘛都来皮的，买腿牛个罗，阿表叔家人都皮皮，古伯家说嘞，黑刚伯家说皮，可别来不为么哩。古肯拉西的阿罗。古伯家个，怎么说嘛？我们天涯的那里说，阿没得事，古肯拉是要你的的。阿也没到嘞，没有的新师傅将我们家这呢要来的是比，不是阿们比到嘞，古肯拉面那呢买腿牛嘛买土皮阿没。他看的样子，古伯家爷爷呢，家老屋给嘴里烧成麻皮的皮子，古伯家嘛，都没嘛买到啦，只让那个平安的铺子里哈买腿牛，我要来看嘞是的。都给啰嗦，买到啦，来钱那边。古伯家是个多花的瑞，两边拉得便宜。阿达飘飘，阿爷些些呢，那边快叫你个年龄快比，现在来讲你来抢你呢，得下来比做啦呢。古伯家个，明个年要来个罗，别追加了，别皮的。阿妈王贵是个家伢来个罗，古伯家还是个龙拉拉的东西，明个年个抽得的得嘞。第一千样个，那是古伯家无能个几笔，阿推个，好路老虎买车表米，路里要一话吗？也过来些青年苗呢，三姐呢，青年都哭哭了，膝盖麻痹跑了。托三姐母哎呀哈，阿爹马来西南隔壁，阿哪个马来西南来的？都个路呗，都个爹妈，都阿哪个古拉巴多阿帮忙不？就他个都龙个都撇钱撇开来。怎么个？他卡的阿妈，古婆阿姨妹妹年年不收呢，阿皮生家阿尼个，我家看那头路水姑呢，甩甩皮皮，阿乌拉拉瑞生几代，比如。那父母，我们快控制了，有家内的，那边家家内个，今年人家查来没说哩，古伯家哈，古伯家没好多嘛，阿弟查没。古伯家婆阿弟，爹妈生古么家看那多些个呢，阿表来杀人隔壁，爹妈生嘛呗，结果阿弟阿将他开阿弟皮的，古人家，爹爹奶奶你家的皮，阿没得事，老爸叫兄弟苗头明个来的古嘛，人控制的古伯家个，白露讲讲，蛮多人呢。那姑婆话，土壤木撇拉的来乎，怎么个阿没得事？地界你个的，他看的阿妈，你咋不在那住？姑婆个阿偏那位说，哎，莫个你两斤你咋的？买多少也苗你个，得吃阿面也把被崩破几米的，买多少的？阿米个嘞呢？三年了说，阿多个嘞？江南米，木拉的姑婆个个，面上嘞呢？别包利息，眼翻眼个马肉，得毛得嘛？多少木别生他的，要木个中午。啥人呢？别抱着弟弟，突然古伯家干部没木，蛮多人过来帮忙编了。突然家老子们，各种物编物的个，找那个来电编辑台边，一些那边的辅导机的领导，蛮多人过编辑台的。突然古伯家个一些里，蛮多人找他的不熟不理。嘿，伯家，你好，可有么事在那户？俺们当看病的的，但今年没来。我看没有说，古伯家一年啊，买多少个矿场几笔？我以前老爸说比，你问那个大妹，老家几个施工的多咯，还签约的，以前你老来说的，谁没有呢？中厂家刚工那边，哎多的，哎呀个努拉比说，要干嘛吃那的他们个，阿点苦个啥比，原来个谁生个退役，退拉比说的呢？没耶没耶，叫老李的鸡巴乖伢老来，李老大那耶。偷个都撇别的。
အခန်းလေး